မင်္ဂလာပါရှင် KY Kitchen မှာကြိုဆိုပါရစေ။ဒီနေ့ထိုင်းစားစာကဖောင်းပြုလုပ်ကြမယ်။ကဖောင်းပြုလုပ်ဖို့လိုအပ်တဲ့ပစ္စည်းလေးကြည့်ရအောင်။အရင်ဆုံးစီထမင်းစားစုံငါးစုံခန့်ထည့်မယ်။ကြိတ်ထားသောငရုတ်သီးထည့်မယ်။ကြိတ်ထားသောကြက်သွန်ဖြူထည့်မယ်။ပြီးရင်မွေပေးပါ။ကြိတ်ထားသောကြက်သားထည့်မယ်။ပဲငယ်ပြားရဲ့အကြီးထည့်မယ်။ခရုစီထည့်မယ်။စားအနေငယ်ထည့်မယ်။တကြားထည့်မယ်။ပြီးရင်အားလုံးနှံ့စပ်အောင်မွေပေးပါ။ရေခမ်းသည့်အထိမွေပေးပါဒီအနေထားလောက်ရောက်ပြီဆိုရင်ပင်စိမ်းရွက်ထည့်ပါမယ်အရွက်ကိုနှမ်းစပ်အောင်မွေပေးရင်ပေးလိုက်ပါအခုဆိုရင်တော့အရသာရှိတဲ့တက်သားကဖောင်းလေးကိုစားသုံးနိုင်ပါပြီရှင်ကျမတို့ရဲ့ channel လေးကို subscribe လုပ်ပြီးအားပေးကြပါဦးနော်